ကျော်ဒီမှာပေါ့နော်ဒါပြိုသွားတဲ့ဆောက်ကိုမနက်ကမှကျွန်တော်ဒီကနေအလောင်းဆွဲထုတ်ထားတာပေါ့နော်အလောင်းတော့ဘယ်သူမှကယ်ဆယ်ကြီးလည်းမလာဘူးကျောင်းဘောက်ကျွန်တော်ဒီမှာပပိုးနဲ့ပေါ့ပပိုးနဲ့ကျောင်းဘောက်ကျွန်တော်ဆွဲထုတ်ထားတယ်အခုဆိုလည်းအိတ်တာလည်းကြည့်ပါကျွန်တော်ဒီမှာကျွန်တော်တော့တယ်ရေးပါရွာထဲမှာသွားခတ်တာဒါတော့ကျွန်တော်ဒီမှာဖြာလေးရှက်ခေါင်းလည်းမရှိဆောင်လည်းမရှိပါဘူးကျွန်တော်အင်ဂျီတုပ်လေးနဲ့ပဲခေါင်းပါတယ်ဒီကတော့ကျွန်တော်နေစားစင်းရတာကျွန်တော်တို့ကရှော့မရှိပါဘူးကျွန်တော်ကကြတော့ဒီမှာဒီပြဿနာတွေအကုန်ပြီးသွားရင်ကျွန်တော်တို့ပြန်ပါမယ်ဒီမှာတော့အခုတော့ကျွန်တော်တို့ဒါတညပေါ့ပထမညဖြတ်တန်းတာပေါ့တမန်ကဖြတ်တန်းတာအဓိကတော့စားဖို့တောက်ဖို့ဆိုကျွန်တော်ကားလမ်းနဲ့တည်းဝေးတယ်ပေါ့အဲ့တော့ဒီကိုကြတော့ကယ်ဆယ်ရေးသမားကြီးမလာဘူးကယ်ဆယ်ရေးသမားကြီးကဒီနေရာကိုကြတော့အဲ့လိုမျိုးဟိုဒီသတင်းတွေကတိတ်မတက်တာဖြစ်တဲ့အတွက်အဲ့ဒီဟာကြီးကိုအဲ့လိုမျိုးဒီကိုမရောက်ဖြစ်ဘူးပေါ့အဲ့တော့ပြောချင်တာကျွန်တော်ဒါဟိုနေရမဲသိန်းစားချင်းကျွေးရစားချင်းရွှေဦးမင်းအောင်ကျောင်းရွှေဦးမင်းအောင်ကျောင်းပေါ့နော်ကျောင်းမှာ3ယောက်ပဲရှိတယ်ဒီမှာလိုက်တင်3ယောက်ပဲရှိတယ်တမီလေးတစ်လုံးနဲ့အခုတော့ကျွန်တော်တို့ဒီမှာဖြာလေးရတော့ကျွန်တော်3ယောက်တော့မဆက်အောင်ပေါ့ဒါပေမဲ့ကျွန်တော်အိတ်လည်းမအိတ်တော့ပါဘူးဒါကျွန်တော်4ရက်လောက်နေရဖို့များရပေါ့ကျွန်တော်လည်းဒီအားတွေအကုန်လုံးရှင်းလင်းမှပြန်ပါဆိုတော့ပြီးရင်ကျွန်တော်တို့ဒီနေရာထဲမဟုတ်ကျွန်တော်တို့ပျော်ပွဲဘက်လည်းသွားလှူမယ်ပျော်ပွဲဘက်သွားလှူအောင်မယ်မနေ့ဆိုရင်ပျော်ပွဲဘက်ကိုစိုင်းကြီးတွေသွားလှူအောင်မယ်အဲ့ဒါလှူပြီးသွားမှကျွန်တော်တို့ပြန်လာမှာဖြစ်ပါတယ်အဲ့တော့ဒီကိုကေဆေကြီးတွေဖြစ်ဖြစ်ကျွန်တော်အလှူရှင်တွေဖြစ်ဖြစ်လာပေးပါဒါတော့ကျွန်တော်ဒီရမဲသိန်းပေါ့နော်ရမဲသိန်းမှာရှိပါတယ်စားချင်းကြေးရရွှေဦးမင်းအောင်ကျောင်းဆိုရင်ဒါအကုန်လုံးသိပါတယ်ဒီကိုလာခဲ့ပေးပါလာကူညီပေးပါတန်းတိုင်းတော့ရေတွင်းတွေလည်းမရတော့ရေတွေလည်းမရတော့ဘာလို့ငလင်းလောက်ရဖြစ်တယ်ငလင်းအဲ့ပကြောကြီးကလုံးဝဖုံးချောင်းအလေကြီးကိုတောက်ချောက်ကြီးဖြတ်သွားဖြစ်တဲ့အတွက်အဆောင်တွေအကုန်လုံးပြတ်သွားပြီအဲ့တော့ကျွန်တော်ဒီရေတွေလည်းမရတော့ဘူးအဲ့တော့ရေတွေရဖို့တော့ကျွန်တော်ဒီရေတွေနဲ့ပြန်တူဖို့လိုပါတယ်အဲ့ဒါလေးချက်လောက်ကူညီပေးပါလို့တောင်းဆိုချင်ပါတယ်